ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notification Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါရစေရှင်မြန်မာ Audio Book Library ရဲ့ပရိသတ်ကြီးတို့အားလုံးအတွက်ယနေ့ညတင်ဆက်ပေးမယ့်ဇလံအကြောင်းအရာလေးကတော့စာရေးဆရာမနုနုရီအင်းဝရေးသားထားတယ်အဖေမဟုတ်ပါဘူးနော်ဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်နာတော်တာစမေးကြပါအောင်ရှင်တိတ်လူပါဝါတဲ့ကောင်တွေဇက်ဆိုင်ကိုသူတို့ကြီးပိုင်တာကြာနေတာပဲကားတွေကိုသူတို့ကြီးပိုင်တာကြာနေတာပဲဘောဘကန်ကကူလာသည်များကားတွေလည်းသူတို့ပဲရေးဆေးခြင်းနဲ့ရန်ကုန်ဘက်ကလာတဲ့ကားတွေလည်းသူတို့ပဲရေးဆေးခြင်းနဲ့ဒီလိုလုံးလို့ရကြည်လားစောစံထူနိုင်ဦးလှိုင်ကြီးဒီကောင်သုံးကောင်ကိုကျွန်တော်ပိတ်ထိုးခြင်းနဲ့ဗီဒီယိုကားတွေကလို့သပင်းဆွဲပြီးရေထဲနှစ်ထားခြင်းနဲ့နောက်ကိုသူများဦးထားတဲ့ကားကိုလိုက်လူအောင်မလားသူများဦးထားတဲ့ဆက်လီကိုလိုက်လူအောင်မလားနဲ့မေးမေးပြီးတော့ပေါ့တော်တော်အရသာရှိမယ်ကျွန်တော်လုံးလိုက်ခြင်းနဲ့ဒီကောင်သုံးကောင်ကကျွန်တော်တက်အသက်ကြီးပြီးအားပိုတောက်နေလို့ပေါ့တောက်လို့တော့မဟုတ်ပါဘူးဒီကောင်သုံးကောင်ကိုကျွန်တော်ခန့်ချရေးသားပဲဇက်စိတ်ကဖုန်ဒီထဲမှာ၃ယောက်၁ယောက်ချပြီးပြီကျွန်တော်ပဲခံရတာပေါ့ဖုန်ဒီထဲမှာကျွန်တော်ကိုလိတ်နေတာပဲကားသမားတွေလာဖြစ်လို့တော်သေးတယ်အဲ့ဒီကလေးကသူတို့ကိုမုန်းမိမယ်ကျွန်တော်ရံမဖြစ်ရတော့ဘူးတခြားကောင်တွေလည်းဒီကောင်တွေနဲ့ရံမဖြစ်ရပါဘူးလေကျွန်တော်လိုပါပဲအေးတုတ်တာတုတ်တာကားတွေကိုမင်းတော့ပဲတုတ်တကွေးတော့တွေ့အောင်မှာပေါ့ကွာလက်ထဲကရေစုပ်ဝစ်စုပ်ကိုလုံးချေပြေးနေဟုတ်ကောင်တွေစီကိုကျွန်တော်အသားလေးခိုးကြည့်လိုက်တယ်။ရေပုံကိုစီအဝိစောက်ကိုစီနဲ့မို့ဟိုင်းလက်ကားသုံးစီကိုတုံနေလိုက်ကြတာလေ။အမြန်တုံနေတာ။နောက်ကားတွေလာရင်ဥရအောင်လို့လေ။သူတို့တုံတဲ့ကားတွေကဘတော်မှမပြောင်းပါဘူး။ဒီကောင်တွေတုံတာငါးချက်မတန်ပါဘူး။ကားသမားတွေကမတိလို့ပေးတာပါ။သူတို့ကကြည့်နေတာမှမဟုတ်ပဲကားတကားပိတ်ပြီးဆင်းသွားတော့ဘယ်သိမလဲဇက်ကြီးကလည်းဟိုဘက်ကမ်းမှာကြားလိုက်တာဒီတစ်ခေါက်ဆိုရင်တော့ကျွန်တော်ဆရာကပါလာလောက်ပါတယ်ဆရာကဆိုရင်ကျွန်တော်ပဲရေးတုပ်ပေးရမယ်ဘယ်ကောင်တွေမှကတ်လို့မရဘူးမန်းဆရာကကိုကျွန်တော်ရေးတုပ်ပေးရတယ်ဆရာဝဲခိုင်းတဲ့ကိုရတို့ဆလိတ်တို့ဝဲပေးရတယ်အဒီတော့ဆရာကကျွန်တော်ကိုအမြဲတမ်း၁၀ပေးတယ်။ကိုရလည်းကြွေတယ်။ဆရာဒီတစ်ခေါက်ပါလာရင် OK ပါပဲ။ဆရာစီက၁၀ရမှာနဲ့ကျွန်တော်စီကကားတစီရေတုတ်ခ၅ချက်ရှိတယ်။မနှက်စာထမင်းစားလို့ရပါပြီ။ဒေါ်နာစိန်ရဲ့ဇွဲကပင်ထမင်းဆိုင်မှာဝတားဟင်၊ငါဟင်၊အမေသားဟင်တွေကအကောင်းပါတယ်။ကြိုက်တာနဲ့စာတပွဲပြင်15ချက်အဝစာဆို20ပါဆရာကလာမရဲ့အခုချိန်ကားတစ်စီးလောက်လဲရေတုံးရရင်တော့အဝစာစားလို့ရမှာပေါ့အဲရန်ကုန်ကကားတစ်စီးဝင်လာပြီပြေးမဟိုကောင်နေကားတုံးလို့မပြီးသေးဘူးဒီပြင်ကောင်းတွေကိုတော့အပြော့ပေါ့အပြော့ကားဝါလေးထိုးဆိုင်လိုက်တာနဲ့ဖုန်တွေကတထောင်ထောင်ထသွားပါတယ်ကားသမားကြီးဘေးကကားတကားဘောင်ကိုကျွန်တော်အရင်ကားလိုက်မိတယ်ကားတုံမလားဦးရေးဆေးမလားကျွန်တော်မင်းနေတော့ကောင်းတကောင်းကကားတကားနားကိုအတင်းဝင်လာတာနဲ့တထောင်နဲ့တွတ်ချပြလိုက်ရသေးတယ်ဒါကိုသူကအော်လိုက်သေးတယ်ကားတုံမလားဦးကျွန်တော်ပြောင်းအောင်တုတ်ပေးမယ်ဟစ်ကောင်ငါပြောပြီးသားကွငါတုံမှာ
ဘာဆိုင်လဲမင်းဘသူကပြောသေးလို့လဲမပြောပြောကွာငါအရင်ဥထတာကွာကျွန်တော်တအားဆောင်တွန်းပြလိုက်တော့ဟိုကောင်ဖုန်းနဲ့လဲသွားပါတယ်ဒီကောင်လေးတွေဘလို့ဖြစ်နေကြတာလဲထဲကြစံကွာကားတကားကိုဖွင့်လို့မရဘူးဥကျွန်တော်ရေတုပ်လိုက်မယ်နော်ဥနော်မတုပ်ပါဘူးကွာမင်းတို့ကလည်းမတုပ်ဘူးမတုပ်ဘူးကဲနောက်ထပ်ငါနာလာမအောင်စမ်းနဲ့ဥစက်ကလည်းမလာသေးပါလားဟေ့ကာသမလူကြီးကကားတကားဆောင်ပိန်ပြီးထွက်သွားပါတယ်သွားပြီးငါကြက်ရခိမရှိတော့ဘူးကားနောက်ခံကဆင်းလာကြတဲ့ခီးတယ်တွေနာကျွန်တော်ကတ်သွားလိုက်တယ်ခီးတယ်ကတိတ်မများပါဘူးအော်ရာကားနဲ့တူတယ်ဟောဟိုမှာကားဘေးမှာလူကြီးတရာဖုန်ခါရင်တပတ်လေတထဲကြာသွားပြီလူကြီးမသိဘူးကားဘေးနားကပ်ပြီးကျွန်တော်အသားလေးကောက်လိုက်တယ်တထဲကကားသွုံအဝတ်စုံနဲ့လုံးပြီးဒီဘက်ထွက်ခဲ့တာပေါ့ဟဲဟဲတားလိုက်တာနော်တန်လွင်ရဲ့ဇွဲကပင်ရဲ့ကြည့်ပါဦးအေးနော်ဟိုမှာဇွဲကပင်နော်ဟုတ်တယ်လေဒီတန်တွေကြားလာနဲ့ကျွန်တော်သိပြီဒီခီးတယ်တွေဒီကိုမရောက်ဘူးဘူးလေကမျက်မှန်လက်လာလေးနဲ့အပြုံမလေးတယောက်ရက်နေတဲ့နာမှာကျွန်တော်မယောင်မလဲနဲ့အသွားကပ်ရက်လိုက်တယ်။အဲ့ဒီအမကြီးကဟိုဘက်ကံကိုငေးကြည့်နေရကကျွန်တော်ကိုငုံကြည့်တယ်။ဒီဘက်ကံကမြိုင်ကလေးပေါ့နော်။ဟုတ်လား။ဟုတ်တယ်။ဖဟန်ကဟိုဘက်ကံ။ဟိုကားကူးတဲ့ဆက်ကြီးကကြားတက်လား။ကြားတက်တယ်အမားတို့မြ мян ကူးကြည့်ရင်လူတွေကြီးပဲဆက်လီနဲ့လိုက်သွားပေါ့ဆက်လီရှိတယ်ဆက်လီစိတ်ကဟိုဘက်မှာကျွန်တော်သွားခေါ်ပေးမယ်လေသွားမလားအမနေအောင်နေအောင်မခေါ်နဲ့အောင်တို့ပပေဘလို့လုံးမလဲမသိသေးဘူးမခေါ်လဲနေပေါ့ငွေရပောက်ကိုဘလို့မှဖမ်းလို့မရနိုင်ပါလားခမင်းစားဖို့တော့ပြဿနာတက်ပြီ။ဟိုဘက်ကံကလာမဲ့ဇက်ကိုပဲမျောယုံရှိတော့တယ်။ဆရာကတေချာပေါက်ပါလာပါစေဗျာ။မင်းနာမည်ကဘာသူလဲ။ဘဇွန်။ဘဇွန်။ဟုတ်လား။နာမည်ကမိုက်တယ်နော်။မင်းသက်ကောဘလောက်ရှိပြီလဲ။ကိုနှစ်။မင်းကဗမာနေတာလဲ။ဒီစိတ်ကံမှာအလုလုတာလား။ဟုတ်တယ်ကျွန်တော်ကနေတာကတော့တန်လန်းအိမ်စုပေါ့ဟုတ်ပါမလားယထာလမေကအိမ်တွေလေအဲ့ဒီမှာဦးလေးအိမ်မှာနေတာနေတယ်ဆိုတာအရင်နှောင်းကပါခုတိတ်မနေပါဘူးဒီစိတ်ကမ်းမှနေတာပဲမိမိဘတွေကရောအမေကသေးသွားပြီကျွန်တော်ဘေကတော့အလုံးလုံးဖို့ထွက်သွားတာတဲ့ပြန်မလာတော့ဘူးเอ้ทุกข์บาเป้ญีโกมานมะริยอบ่ရှိဘူးล่ะบ่ရှိဘူးจนเตี่ยวแท้ဟုတ်ล่ะญမ่นเนอมาจีจนกูไต่ตนาနေบีจนติเด้ล่าสุจนไปมีเฮ้บะซงบ่หลุดนี่ล่ะเลยฮ่าปยัตนาเว้จนอมาบ่ညစ်စိတ်ရေလာချိုးတာလေအတော့ထမေကြီးကိုဖိုတီပတ်တီရင်ရှာလို့ကျွန်တော်စီပြေးလာနေတယ်။အိုမာကြီးကလည်းလှက်ကြည့်နေပြီ။ပြဿနာပဲ။ဟေးတွတ်တွတ်ဒီမလာနဲ့ကိုဘာသာရေချိုးပါလား။တွတ်အဲ့ဒါကျွန်တော်ဦးလေးရဲ့သမီးကျွန်တော်အမဝမ်းခွဲအမကိုမလာအောင်អော်ရင်းနဲ့ကျွန်တော်ဟိုအမကြီးကိုပြောလိုက်တာကျွန်တော်အမမကြားပါစေနဲ့သူကြားရင်ဘာမှနားမလဲပဲနဲ့ကျွန်တော်ပြောတာမဟုတ်ဘူးဆိုပြီးသူနဲ့ကျွန်တော်မောင်နှမအရင်ဆိုတာပေါ်ကုန်ရင်ပြက်တနာ
အမေကလည်းရန်ကုန်မှာကလေးငယ်လေးနဲ့အမျိုးရင်သွားနေတာတို့ဘာလို့ပါပေါ်ကုန်ရင်ပြဿနာကျွန်တော်အညာတွေပေါ်ကုန်မှာပေါ့အဖေအကြောင်းပဲကျွန်တော်မညာတာလေကျွန်တော်အညာတွေပေါ်ကုန်ရင်ကျွန်တော်ကိုဟိုမကြီးကဘယ်တနာတော့မလဲဘယ်ပတ်စံပေးတော့မလဲဒီစိတ်ကံကကျွန်တော်တို့လိုကောင်းလေးတွေအကုန်လုံးခီးတဲ့ဒဇင်းတွေဆိုဒီလိုပဲပြောကြတာပဲဒါမှခီးတဲ့တွေကတနာပြီးပတ်စံပေးမှာပေါ့ဘဇုံကညကြဗမာအိတ်လေဆိုင်တွေကြားလဲအိတ်တယ်ဇက်ပေါ်မှာလဲသွားအိတ်တာပဲမင်းကြောက်နေဘူးလားနေဘူးပါဘူးဒါပေမဲ့ကျွန်တော်နာမည်ကျွန်တော်ရေးတက်တယ် ABC ကာကြီးခါခွေရတယ်ဇက်ဆောင်တဲ့အကိုကြီးကညမှာအသင်ပေးတာဩတော်သေးတာပေါ့ဟဲ့ရော့ရော့ဒီမှာဘဇုံအတွက်မဟုတ်ဖို့နော်ယူနော်ဟာပိုင်နာပဲတစ်ဆယ်ကြီးများတောင်ပေးတယ်ထမင်းဆိုင်ပြေးမယ်ကျွန်တော်ထမင်းစာလာပါပြီထမင်းစာပြီးကျွန်တော်လူစီးဆက်လေစိတ်ပတ်ပြေးခဲ့တယ်ဇက်ကခုထိမလာသေးဘူးအတော်ပေးလေအတော်ကျွန်တော်တဲပေးမယ်အကိုရေဒီမှာဟိုဘက်ကန်ကူးမှာတဲ့ကျွန်တော်တို့လိုကောင်လေးတွေရဲ့အတန်ကဆက်လေစိတ်မှာဆူညံနေတာပဲအောင်မဟိုကောင်တွေစောစံထူတို့လည်းဒီရောက်နေကြပြန်ပြီဆက်လေတွေလိုက်ဦးနေကြပြန်ပြီဟာဟိုမဟိုမြင့်မန်နဲ့အမကြီးတို့တွေဆက်လေပေါ်တက်နေကြပြီပဲဇမ်းမဆောင်တော့ဘူးနဲ့တူတယ်အမပေးပေးအိတ်ပေးကျွန်တော်တဲပေးမယ်အေးအေးကျေးဇူးပဲတော့ပစွန်ဆက်လေပေါ်တက်တဲ့လူတွေကုန်တဲ့အထိဆက်လေဦးကိုကျွန်တော်ကင်ပေးထားလိုက်တယ်လူပြေလို့ဆက်လေထွက်ဖို့ဆက်နှိုးတော့ဆက်လေဦးပိုင်းကိုကျွန်တော်ခုန်တက်လိုက်တယ်ဟိုမာကြီးကပစွန်ကဟိုဘက်ကန်တီလိုက်မလာတဲ့ခေါင်းခါပြရင်ဦးပိုင်းကဆက်လေပိုင်ရှင်အကိုကြီးစီကိုကျွန်တော်လက်ဖြန့်လိုက်တော့စက်တန်လေးတရွက်လက်ထဲရောက်လာတယ်စက်တန်လေးကိုလက်ထဲစုပ်ပြီးရေထဲကိုကျွန်တော်ခုံချလိုက်တော့ဆက်လေဘောကရေစင်သွားတဲ့လူတွေရဲ့အော်တန်တွေစုသွားတာပဲအဲ့ဒီတန်တွေကကျွန်တော်အတွက်ရိုးနေပါပြီကမ်းဘက်ကိုကျွန်တော်ပြန်ကူးခဲ့တယ်ကမ်းစာမှာတော့ရေချိုးနေတဲ့သူတွေကစားနေကြတဲ့သူတွေအများကြီးပဲကျုံကမာစာဂုံးလျှော့ကြီးကိုရင်းနဲ့ပတ်ပြီးရေတန်းကိုလျှော့ချကစားနေကြတဲ့နေရာကိုကျွန်တော်တက်ခဲ့တယ်။အဲ့ဒီရှုမြင်ပေါ်ကနေရေတန်းလျှော့ချရတာတိတ်အရသာရှိတာ။အဲ့ဒါလျှော့မိရင်ရေတန်းကောက်ကိုကျွန်တော်ပြန်မတက်ချင်တော့ဘူး။ဟိုတခါကတော့လျှော့ချကောင်းလို့တင်မမှညှောက်ဆူပြီးပြီ။ဘဇုံဘဇုံ။လာပြမီအမပေါ့ဒီမှာရှော့ချကောင်းနေတော့ရှိသေးတယ်ဘာလဲဟာနေဘာလာလောက်ပြန်ပြီလဲမြန်ဒီကိုလာစမ်းမဟဲ့ဘာမှလည်းမသိဘူးပြုတ်တူပြဲတဲ့နဲ့ဘာပုံစံကြီးမှမသိဘူးကစားကောင်းတော့သွားရလေအောင်မဲဘာလဲပြောပစုံဟိုထမင်းဆိုင်တွေပြီးမှလေလူတွေဝိုင်းကြည့်နေလို့ငါသွားကြည့်တာလူကြီးတယောက်လဲနေတာသိလားငါသိပါတယ်ညကလေးကရှိတယ်ငါတွေ့တာပဲဘာဖြစ်တော့ဟင်နင်တွေ့တယ်အမမျက်နာကမဲ့လာပြီးညရည်တွေဝိုင်းလာတယ်နင်ကဓာတ်တော့မသိဘူးလားအဖေဟဲ့ဘာဟာကျွန်တော်လန့်သွားတာပေါ့အဖေတဲ့ဟုတ်လို့လားမဟုတ်ပါဘူးဟာနေစိတ်ထင်လို့နေမှာဟုတ်ပါလေဆိုလာလိုက်ခဲ့ငါပြမယ်လာအမကက
ကျွန်တော်ကိုအတင်းဆွဲခေါ်သွားတယ်ကျွန်တော်တို့စားနေကြထမင်းဆိုင်ပြီကအဖီအောင်မှာညကအတိုင်းပဲလူကြီးတယောက်လဲနေတော့လူတွေကြားကနေကျွန်တော်နဲ့အမဝင်ရက်လိုက်ကြတယ်ကြည့်ကြည့်သိချာကြည့်အဖေပါလို့ဆိုကျွန်တော်သိချာကြည့်တယ်ဇပင်တွေကအရှိကြီးပါးတွေကဟောက်ပက်ခြိုက်ခွက်ပြီးဘိုက်ပူပူလူကောင်ကြီးကြီးခြေသလုံးတိတ်တိတ်လေးတွေနဲ့လူကြီးတယောက်ဟွန်းဟွန်းအဖေမဟုတ်ပါဘူးဒီလိုလူကြီးမျိုးတွေဒီနားမှာလာလာလဲနေကြတာကျွန်တော်ခဏခဏတွေ့ဘူးပါတယ်အဖေအဖေထူးလဲမထူးဘူးအဖေသေးတော့မှလားမသိဘူးမစွန်းဟဲ့ခေါ်ကြည့်လေအဖေကိုဟာမခေါ်ကြမှာဘူးရှောက်ခေါ်နေတာပဲအဖေလည်းမဟုတ်ပဲနဲ့ငိုနေတဲ့အမနာကကျွန်တော်ပြေးထွက်ခဲ့တယ်အဖေမဟုတ်ပါဘူးမဟုတ်နိုင်ပါဘူးအိုးကျွန်တော်ဘာမှမသိဘူးဗျာဘိုးဘက်မှာဇက်ဆိုင်နေပြီဆရာကပါလာတယ်ညနေစာအတွက်တော့တေးကြသွားပြီပေါ့အဲ့ဒီညကဇက်ကြီးရဲ့ကျမ်းမြင်ပေါ်မှာကျွန်တော်လူလိတ်လဲလျောင်းရင်ကျဲတွေကိုကြည့်နေတော့ဇက်ဆောင်တဲ့အကိုကြီးတက်လာတယ်ဖနှက်တန်တရှက်ရှက်လည်းနေတမီတဝဝင်နေ။ဟဲ့ကောင်ပစုံအိပ်ပြီလားကွ။မအိပ်သေးပါဘူး။သူကကျွန်တော်နာမထိုင်ချပြီ။စိလိမ့်မီကိုရဲကနေရဲကနေနေအောင်ဖွာလိုက်တယ်။မရိညာကဟိုထမင်းဆိုင်အဖီအောက်မှာလဲနေတယ်လူကြီး။တေးသွားပြီကွ။တေးသွားပြီ။เออบาผิดตะเลยเตราบาผิดตะเลยหมองแม้นี่แหละมิเปลี่ยนซีก็ไลน์ตาเลยฤจายาเดจนงงๆเลตรงก็จนอภิเนี่ยจนดีเม็ดไส้มาเยชูบูเดอภิก็จนโหผัดทาดาปอยุติยาจนเมลงเนี่ยก็แม่เยฤซีจาลาเดบาผิดตาเลยบาสั่นตะเลยကျွန်တော်ကဘာလို့ငိုရမှာလဲ။သူကအဖေမမဟုတ်ပဲ။ကျွန်တော်အဖေမမဟုတ်ပဲ။ဇလန်းလေးကတော့ဒီနေရာမှာနေပြီးဆုံးပါပြီရှင်။ဘူရင်ရေးသားသည့်စာရေးချာမှာနုနုရေးအင်းဝါကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။နောက်ရက်တွင်မှာလည်းစိတ်ဝင်စားစရာကောင်းတဲ့မြမစာရေးချာများရဲ့စာပေအမျိုးအစားအစုံလင်းကိုအတန်ဇလန်းနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဇလန်းဆောင်မျိုးနားစင်အားပေးကြပါအောင်ရှင်။နားစင်မိခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေရှင်။တာယာအေးချက်နဲ့ပွားလေးများပိုင်ဆိုင်နိုင်ကြပါစေရှင်။